ပရိသတ်တွေအားလုံးတွေ့မြင်ရမယ့်ဒီပေါ့နော်ဒီ program နဲ့ပတ်သက်ပြီးတော့ကျွန်တော်အဲမိကွန်းနေမိမြပေးမယ်အဲ့ဒီမတိုင်ခင်မှာဆိုရင် program နဲ့ပတ်သက်တဲ့ promo တစ်ခုကိုပရိသတ်တွေအားလုံးတက်ပြင်ဆင်ပေးထားပါတယ်ရှုစားကြည့်ပါအောင်နော်ဆူမီဘာဆန်ဒီဂျီ ဟဲမ်မီ please ငရဲနဲ့နှိပ်ပံရွေးချယ်မှုအပေါ်မှာခံစားဆန်ဆာရမယ်ကံ ပရိုမိုကြီးရတဲ့ကျွန်တော်တို့ရဲ့အစိတ်အဲ့တော့ဆိုတော့ဖိတ်ခေါ်ထားတာကတော့ဟဲဗန်အော်ဟဲလ်ရဲ့အစီအစဉ်တင်ဆက်သူနှစ်ဦးဖြစ်တဲ့ဇော်ထက်နဲ့မူတရာသူဖြစ်ပါတယ်မင်္ဂလာပါခင်ဗျာမင်္ဂလာပါမင်္ဂလာပါရှင်ဖြစ်တာလဲအေးပြတော့ဒီမှာဒီဆိုက်ကြီးလာလို့လည်းမပြောတာလားထဲမှာတော့ဟဲလ်ဆိုဒီနှစ်ခုလုံးမှာအကိုဘာတွေကြုံတွေ့ခဲ့ရလဲအမှန်ပါဆိုဟဲလ်က
ယ်ကူမာမိုတိုရယ်အာတော့အိုကီနာဝါအဲ့လေးမျိုးပေါ့နော်လေးမျိုးမှာမှသွားတဲ့အချိန်ကအရန်ကိုတိုးတယ်တိုးတော့ဆဲရဲပဲသွားအဲ့မှာ10ပိုင်းထွက်အောင်ပြရတော့တမိနဲ့တမိကလည်းအဝေသွားတာယထာဒံပြီးတော့လေးဒံသင်းမောတော့မစီခဲ့အောင်နော်ဟာယထာအောင်မှာမျိုးမျိုးစီရယထာအောင်မှာချီစားယထာလည်းစီခဲ့ရအောင်ဩတော့ရှောက်ဆိုတော့နောက်ပြီးတော့အဲ့ဒီတော့ကလာလို့တတိထားမိရနော်ခိခိတို့မှာတတင်းပြောသေးရမုံတိုင်းနဲ့ရှေ့ဆိုပြောနိုင်ရှေ့နော်အခု live တွေမှာလည်းတွေ့ရရပေါ့နော်ဆိုတော့ရောက်တဲ့အချိန်မှာဟိုကိုတင်ထားရနဲ့အဲ့ဒီမှာရှေ့ရာသီဥတုနဲ့အဆင်ပြေအောင်အခုတို့ဘယ်လိုမျိုးဖြတ်တန်းခဲ့ရလဲပေါ့ဒီအကြောင်းလေးပြောပြပါတိတ်တော့ဟိုဘာမှမဖြစ်ဘူးနော်မုံတိုင်းကတန်းဒါပေမဲ့ပထမကသွားမဲ့မျိုးက၅မျိုးအိုဆာကာပါပါအဲ့အိုဆာကာမုံတိုင်းရှေ့ဆိုပြီးရှောင်ပြီးတော့ဒီဘက်ကိုသွားအဲမုံတိုင်းတိုင်းနေတဲ့အချိန်မှာကျွန်တော်တို့ကူမာမိုတိုသွားတဲ့အချိန်ကူမာမိုတိုသွားတယ်လမ်းမှာဟိုလှိုင်ကောင်းလေးကလှိုင်ကောင်းလေးကကားလိုထွက်သွားတဲ့အချိန်မှာလေးတိုက်တယ်ကားလိုရမ်းသွားတယ်ဩလမ်းမှာလည်းမှောက်နေကားတွေ့တယ်ဟုတ်နေပလက်လက်ဟိုလမ်းမှာဘေးမှာကားထားတဲ့တံတားအမြင်ကြီးရှိတယ်ဒါပေမဲ့ဘေးနားရိုက်တဲ့လှိုင်ကအဲ့တံတားကိုကျော်ကျော်ပင်လေကြီးဘေးနားကိုဖျက်ပြီးပင်လေကိုဖျက်တာပင်လေကြီးကိုဖျက်တာလုံးဝအဲ့လိုပုံစံမျိုးအတဲရကြရည်နော်ပြီးတော့နောက်ဆုံးဟိုကမှာလေရတဲ့တာပဲမျိုးရှိသူကအာအဲ့ရှိသူကရှိသူကမှာဟုတ်တယ်အဲ့လေတိုက်တာလူအဲ့လိုလွင့်နေအထုတ်အကန်ကောင်းလို့ဟိုတယ်ရောက်ချင်းဘော်ဒီကိုအောက်မှာအထုတ်တွေချအဲ့လိုကြိုင်ဝင်တဲ့ချိန်မှာဝေါ်ဝေါ်ဆိုရကျွန်တော်ဘယ်လိုဆိုအဲ့ဒီဟိုတယ်ရောက်ချင်းမှာအပြင်ပြန်ထွက်ပြီးတော့မုတ်တောင်းဝင်ဆိုပြီးလောက်တာနော်ဟုတ်လို့မရလူတောင်းအဲ့လိုလွဲ့နေတယ်အဲ့လိုသူတို့ကောင်ကတကားကြီးအတင်းပိတ်ပြီးတော့ပြင်ပေါ်ကြားရတာကြားရတာစိတ်မကောင်းဒါပေမဲ့ကိုယ့်တကယ်ချင်းနှစ်ယောက်ဆိုတော့လေဝမ်းသာမိတယ်ပင်ရင်းချင်းနှစ်ယောက်ဖြစ်နေလို့ပြောချင်တာဆိုတော့လေဒီပေါ့နော်ဒီ program နဲ့ပတ်သက်ပြီးတော့ဟိုရန်ကိုကောင်းတဲ့ဘက်ကိုသွားမှာတော့မကောင်းတဲ့ဘက်ကိုသွားကိုဘယ်လောက်ဒီခံစားပြီးပျော်ရွှင်ခဲ့ရလဲဆိုတော့သိတင်တာခံလဲခံစားတယ်ပျော်လဲပျော်တယ်အဲ့တော့ဟို program flow တိုင်းပဲเนาะ heaven ကြားတဲ့အချိန်ကြားလို့ရှိရင်လည်းတကယ်ကိုကောင်းတာကြီးပဲခံစားရတယ်အဲဆိုးတာ hell ကြားပြီဆိုလို့ရှိရင်တကယ်ဆိုးတာကြီးစားတာတောက်တာစားလေရတာစားအဲ့လိုမျိုး hell ကြားပြီဆိုလို့ရှိရင်တော့အတေကြိတ်ကဖဲ့ကတော့ဘယ်ဟာပုံများလဲခဲတာပုံများပြောတင်တဲ့အမေတော့ဟဲ့တော့ဟဲ့တော့ဒီကမြေတားရေးကြောင်းဖြစ်လေဟုတ်ဆိုဂျပန်လူရေးတာမဖတ်တယ်ဘူးလေမဖတ်တော့ကြောက်စာလုံးရလေမှတ်ပြီးရေးတာဒါပေမဲ့စာလုံးမှတ်ထားတဲ့အချိန်မှာသူပြန်ရေးလူကလူလည်းကြရတယ်ပထမအဲ့လိုတစ်မျိုးရေးတယ်နောက်ခါကျကျွန်တော်မှတ်ထားမှရှိလို့ရှိရင်နောက်တစ်မျိုးပြောင်းရေးရေးတော့ကြောက်ဘာရေးရေးသူကမျိုးစုံရေးလို့ရအောင်ဂျပန်လူကြတော့ပြီးတော့သူတို့အတိအကျရေးထားမှာမဟုတ်ဘူးဟိုဥမာကြေးဥစားခြင်းနဲ့ဆိုပြီးတော့ပဲရေးထားတာမျိုးဖေးဆိုင်ဟိုဘာသွားလို့ဘာမှမရှိဘူးအဲ့တော့ညှို့တဲ့သူတွေကလည်းဘယ်ညှို့မှန်းမသိဘူးဟိုជីဒီဂျီလည်းညှို့ရထုတ်အသုံးခဲ့ရအောင်လို့လည်းညှို့ပဲဘာလို့ညှို့ထုတ်တယ်အဲ့ဒါညှို့လေးနဲ့တော့တူသွားတယ်ဟောကွာတယ်တူသွားအပြောရချင်တယ်
ပြောရင်ပြောရဖြစ်ပေါ့ဖက်ဟန်နဲ့လေအစီအစဉ်ကျတော့ဘယ်လိုပုံစံမျိုးလေးအဓိကကျတော့ဘယ်လိုပုံစံလေးစပြီးပုံသွားတာလေပေါ့အဓိကဟိုဖန်နီဖြစ်တာကဒီ TV အစာကြီးရဲ့ကျွန်တော်ဒီ Forever Group Channel 7ပြီးတော့ဂျပန်ဆိုးရရဲ့ Suzuki ရဲ့ပေါင်းပြီးတော့เนาะဒီ program လေးဖန်နီဖြစ်တာအဲပုံစံကဘယ်လိုလဲဆိုတော့ကျွန်တော်ကပ်ပြားနှစ်ပြားရွေးရတယ်ဂိမ်းပုံစံပေါ့เนาะအဲ့ကပ်ပြားကောင်းတာတပြားဆိုးတာတပြားဒါပေမဲ့ကိုကြတဲ့ကပ်ပြားရဲ့ reserve ပေါ်မူတည်ပြီးတော့ရလက်ပေါ်မူတည်ပြီးကျွန်တော်ကလောက်ရတာအော်ဒါမှရွေးသမျှလည်းအခုတော့မပူနေပါဘူးပြောရမျိုးဟိုဂိမ်းချိုးလည်းမဟုတ်ဘူးနှစ်ယောက်ပြန်ရတာလည်းမဟုတ်ဘူးကြားတဲ့ဟာတစ်ခုကိုနှစ်ယောက်အတူလောက်ရတယ်အော်ဟိုရှိတော့တော်သေးတာပေါ့ဟိုတနေ့တာပဲသူကလောကမနေ့အဲ့ရမျက်လုံးလုံးပွင့်တာနေစပြီးတော့စရွေးလိုက်ရတာမနေ့စစားတယ်မနေ့စစားပြီးရင်ဘဲကိုသွားဆိုတနေ့ကညွန်တယ်အဲ့လိုရောက်တယ်လုတယ်ပြီးနောက်တနေ့ထပ်ညွန်တယ်ဒါဆိုအိတ်ခံနေသည့် hotel ကိုညွန်တယ်အော်အိတ်ပြီးတော့မှပြီးတာတကယ်အဲ့တော့လိန်ကားတစ်ခုမှတနေ့မင်းနိုင်တော့မအိတ်ရ reality ပေါ့ reality reality ဒီမှာဆက်ဆက်အရန်ကောင်းတယ်ဆိုဟမ် breakfast ရေငောင်းနေစပိုင်းစားခဲ့တာအထီးသွားတယ်လို့ဟုတ်လားအဲ့ဒါလေးအဲ့ဒါလေးအေးအေး breakfast ကြောင်းပြောမှာဆိုရင်ခါပြရမှာဂျပန်နိုင်ငံနေပြီးတော့ပြန်မှာပြန်ပြောခါဝူဂီချိုရေပြောခါဝူဂီချိုကစားလိုက်ခါဝူဂီချိုဆိုတာသူတို့ကဂျပန်နိုင်ငံရက်ွက်တူမှာတော့ဒါပေမဲ့အဲ့ဒီမှာဘာရှိလဲဆိုတော့ဆက်ဆော promo มาเลยတွေ့လိုက်တယ်ဒီတော့လောက်ရှိတဲ့အကောင်လေးခင်မိောက်လားဟုတ်ခင်မိောက်ကင်းချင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 ်ကြီးအဲ့လောက်ကြီးအဲ့လောက်ကြီးမှသူကမီးဖုတ်လိုက်လို့နည်းနည်းကြုံပြီးတော့မှသေးသွားတာအမှန်ကြုံသွားတယ်အော်မီးဖုတ်လိုက်လို့ကြုံသွားကင်းချင်မြောက်စားခဲ့တာ breakfast နေနဲ့အေးအေးကင်းချင်သားရပါရဲ့စားကင်းချင်ရရတာကိုဇော်နဲ့ပြောပြနေမယ်သူကအဲ့ဒါကိုတိတ်ကြမှာလားဟုတ်ပါတော့ခုနကလည်း press မှာပြောခဲ့တယ်အဲ့ရတာအခုနေမှတ်မိတယ်ဘယ်လိုမျိုးဘယ်လိုမီးဖုတ်ရတာပြန်အော်ဟုတ်ပါဘောအဲ့ဒါပဇွန်ပုတ်နေတယ်အဲ့ဒီပဇွန်ကဒါမှပုတ်နေအဲ့ဒီပုတ်နေတဲ့ပဇွန်ကိုမီးဖုတ်လိုက်အဲ့မီးဖုတ်တာကျွမ်းသွား။အော်။အဲ့ကျွမ်းသွားတဲ့ပစုံမီးဖုတ်အတုတ်အဲ့လိုပုတ်နေတဲ့ဟာကြီးကထပ်တိုးသွားတယ်။အော်။အဲ့ယူစားရရလား။အခုအဲ့ဟာလေမင်းရှင်းတာကိုကိုဘယ်လိုလဲ။ကိုကြိုက်လို့ကိုစားရလား။အဲ့လိုမဖြစ်မနေရလို့ကြိုက်လို့လေအဲ့လိုစားဖို့အတွက်ကိုတို့ဘာလို့လဲ။တေးချကပ်ပြားလေးကင်လိုက်ပြတာဒါဘယ်နာမှဘယ်နာလဲ။အော်စားစင်လို့စားရတာ။ဟုတ်တော့ဟိုက်ဒီအစားနေ။တော်လည်းတို့ပြဒီလမ်းကြားလေးရဲ့ဝင်သွား။ဟုတ်ကောင်လေးတယ်။ကောင်လေးလုံးဝကွာ။ဖွင့်တော့မနေ့လေးနိုင်ဒီဖွင့်တော့အဲ့ဆိုင်နော်။အတော်ပြီအောင်ဆွဲရပြီဆိုဝင်သွားတဲ့အချိန်မှာအားကြီးလေးပြလိုက်ပြခဏစောင်းလို့ဆိုလာအဲ့ဒါကြောက်တယ်အော်ဘေးမှာလေအဲ့လိုအရင်စားရတဲ့သူတွေပါဘယ်လိုရှိမလဲဘယ်သူမှစားဘူးသူကဂျပန်နိုင်ငံလုံးကမစားဘူးသူနှစ်ယောက်ကိုပဲကြွေးရတယ်တယောက်စားတယ်နှစ်ကောင်သူနှစ်ယောက်လာမယ်ဆိုလို့စီစဉ်ဟုတ်တယ်အထူးတလဲစီစဉ်ထားအဲ့ဟာကြီးကနောက်အဲ့နေ့တွေမပြီးနောက်နေ့လည်းထပ်စားသေးတယ်နောက်ခေါက်တော့စားလိုက်ရအောင်အဲ့နေ့ကအရင်ကြိုက်တဲ့ပုံပေါက်သွားလို့ထင်နေကြည့်ရဟုတ်တယ်ဟုတ်တယ်မင်းရှိရည်ပဲခိဘက်ကောင်းတယ်ဆိုပြီးခိဘက်ကနောက်နေ့မနေ့ကျတော့အဲ့ရောမနက်ရွေးရပါသေးတယ်အဲ့ဒီဟာနဲ့ဝတားနဲ့ထမင်းနဲ့နှစ်ခုရွေးခိုင်းတာဒါပေမဲ့ကျွန်တော်တို့ရွေးလိုက်တာအဲ့ဒါကြောက်သွားတယ်။အော်ဘလို့ဝတားနဲ့ထမင်းနဲ့မရွေးရလဲ။ဒါမှမဖတ်တာလား။သာကျင်တာဝေါ့ဘောဘောသာကျင်တာဝေါ့အဲ့တော့ heaven or hell ဘောနော် heaven or hell ဆိုတော့အခုတော်တော်များဒီ promo ထဲမှာတွေ့တာဆိုရင် hell တွေပဲကြားရပုံပဲလို့ပြောတာ။အဲ့မဲ့ heaven လေးတခုတော့တွေ့ရင်အရန်ကိုလေအရန်သဘောကြီးကြပြီးရေးတဲ့စိတ်နဲ့ပေါ့ဟုတ်တယ်ဘူးစားပြောပါအဲ့နှစ်ယောက်သားအဲ့လိုတခုတည်းတော့ heaven ဆက်ပြီး promo ထဲမှာအဲ့တခုပဲပါ Fuji Town ကပြန်နော် Fuji Town အပြည့် Fuji Town ပြန်ပါ Fuji Town ကိုကြည့်ပြီးတော့ရေဘူးစမ်းထဲမှာဆင်းရလောက VIP အဲ့ရေဘူးစမ်းကြီးရတယ်အဲ့ဟဲ့အဲ့တော့ဒီ game ရေးမှာပါလားပါတယ်မရှိဘူးဟောရွေးလိုက်တာကိုမရွေးလိုက်တာအမဟုတ်ဒီတစ်ခါကံကောင်း Fuji Town ပေါ်မှာတိုက်တိုးနေတယ်အဲ့မဲ့ကံကောင်းကျင်တော့အဲ့ Fuji Town ကဆင်းတဲ့ချိန်တော့နှစ်ခုရွေးခိုင်းတခုကကျတော့ Bungee Jump ကိုခေါ်ရမှာခေါ် Heavy ခေါ်ရမှာဒါပေမဲ့အဲ့ချိန်မှာကံကောင်းကျင်တော့ကျွန်တော်ဒူးနာတယ်အဲ့ဖူကြောင်ပြဆိုင်ဒီကောင်ကကျတော့ခါနာတယ်အာမီနော်ဘာလို့ကြောက်လို့တောင်းတဲ့ဟာတောင်းတာခေါ်အောင်ပဲဝေးတာကိုနော်ဟာဒါပေမဲ့ရွေးလိုက်တဲ့ကန်ကောင်းတဲ့ရေစိမ်းတဲ့ဟာကြောက်သွားတယ်အော်ဆေးရပါဘူးဖူကြီးတောင်းမော်တက်ဖူကြီးတောင်းမော်တက်ဖူကြီးတောင်းဒါပေမဲ့အခုခုနကတောင်းမော်တက်တာပုံလို့ငါဖူကြီးတောင်းဖူကြီးတောင်းဒါပေမဲ့အမောတို့တွေ့ဘူးလားဖူကြီးတောင်းကနော်ဟိုက snow cap ပဲလောဟုတ်တယ်နင်းနေနဲ့အဲ့လိုတိမ်နေနဲ့ဖုံးနေတဲ့ပုံစံမျိုးကြီးသူကအဲ့ရာသီဥတုနဲ့လည်းဆိုင်နေပြီးတော့မှုန်မန်းကလည်းကြာနေရောအဲ့လိုအပေါ်မှာကြာအညိုရောင်အတုံးကြီးဖြစ်နေအရင်တော့မြင်နေကြနှင်းရှိနေတဲ့အမျိုးရောင်မျိုးအမျိုးရှိသေးဖူကြီးတောင်ပေါ်ကိုကျွန်တော် level 5ကြီးကိုကားနဲ့တက်လို့ရတယ်။အဲ့ level 5ရောက်ခံနေကြမှာအဲ့ဖူကြီးတောင်ကိုမြင်နေရတယ်အဲ့ချိန်မှာတော်တယ်အဲ့ဖူကြီးတောင်နဲ့တွေ့တယ်ဟာမဖြစ်နိုင်ဘူးဖူကြီးတောင်ထိတ်မှာဖူကြီးတောင်ရှိဖူကြီးတောင်နဲ့အဲ့လိုဖူကြီးတောင်ရှိနေတာဖူကြီးဝဲထိတ်မှာဖူကြီးတောင်ကအဲ့ချိန်မှာကိုတိုးကြီးလည်းပါတယ်ပီတီကိုတိုးကြီးလည်းပါကိုတိုးကြီးကဖူကြီးတောင်ဟာမှုဖြစ်တယ်နဲ့တွေ့တယ်ရှင်းမှာငါတို့မြင်နေရမဲမဲကြီးမြင်နေရအဖြူမပေါင်းဘူးဖူကြီးတောင်မဟုတ်လားညင်းတာအစ်ဒီတော့မလာဖူကြီးတောင်ထိတ်ကမဲနေမဲဖူကြီးတောင်ကတကယ်ပြောလို့ကောင်းတယ်။ဖူကြီးတောင်စုံဖြစ်သွားတာပေါ့အတန်းနဲ့ညူတာ။ဖူကြီးတောင်ကမစ်ရှင်ပါလို့လားတောင်ပေါ်နေအလွတ်ခုန်ချရတော့ပါ။အဲ့မစ်ရှင်လေး။ရွှေပြတာထားလာကွာ။မ
ဆိုတော့ဒီမှာဟိုဗာလဲဒီ samurai wisdom နေနေရောเนาะတခြား activity တော့အများကြီးတွေ့ရဆိုတော့အခုအဲ့ဟို help ဖြစ်တဲ့ theme မှာပေါ့เนาะဒါခက်တာအများကြီးခက်တယ်ဆိုတော့အဲ့ကြောင့်အခုအတွက်မမရရဖြစ်ခဲ့ရမျိုးပေါ့မမရပြောရလားမကောင်းတဲ့ဟာလားပြောရဆိုရင် ninja wisdom ဝေးရအပျော်ဆုံးပဲပေါ့ဖဲတယ်မှာပြောတော့ဟုတ်ဆိုပြောတာလေးနေမိစိတ်ခံလို့ဗျာတို့က ninja wisdom ဝေးပြီးမြို့ထဲမှာလမ်းလျှောက်ခိုင်းတာရှက်မယ်ထင်တာလေအမေငယ်လေးကဝတ်ရှင်တာဖြစ်နေတာ ninja ပေါ့တချို့က ninja တဲ့ကိုစားရုဖြစ်နေတော့တို့ရကြွားတယ်လူမျက်နှာဖုံးလာရမလားဖုံးလာတဲ့ကိစ္စကြကိုမျက်နှာမမြင်ရတော့တမျိုးလုံးမကောက်တနိုင်ငံလုံးသွားခိုင်းတဲ့ကိစ္စကြဒီမှာလာချောပြက်ပြီးတော့ဂျပန်ရောက်လာတာသူတို့သိလိုက်လို့ရှိတယ်ဒီကောင်မလေးလိုက်မိသေးဝါတရှိကကာကိုယီဒက်စကာဝါတရှိကာကိုယီဒက်စကာဆိုတော့ကျွန်တော်ချောလာအဲ့တော့ဗာပြောလဲတို့တင်ပေးလိုက်တာလေကာကိုယီကာကိုယီလွယ်လွယ်လိုက်ပြီးတော့ချောလာအဲ့ဟဲတဲ့မှာမှမမရဟဲကတော့စိုးတော့ပါနေတာနေရနေခဲ့ရတယ်။ Okinawa မှာအဲမနေခင်မှာကြောက်ကျွန်တော်ဗာကြတယ်ဆိုတော့နေညတာစား Okinawa ရောက်တဲ့ချိန်မှာအများကြီးရဗိုက်စားနေကြပြီးစားကြမယ်ဆိုပြီးစားခိုင်းတော့အဲ့ယူတဲ့ချိန်မှာကံကောင်းကျင်တော့အမဲသားအောင်မှာအဲ့နွားကိုဆိုတော့ massage လုပ်ပြီးမွေးထား beer တိုက်ပြီးမွေးထား Okinawa beer အရင်ကောင်းတဲ့ဆိုင်အရင်ကောင်းတဲ့ဆိုင်မှာအမဲသား shower တင်းတော့အဲ့အသာပျော်သွားကွာအရင်စားလို့ကောင်းအဲ့ဒါစားရပါ3မြို့ချာအဲ့စားရတယ်ဆိုတော့အရင်ကောင်းတယ်ကျင်းတဲ့တော့အဲ့ဒီဘိုက်ကြီးကားတဲ့အချိန်မှာဟာရှယ်ပဲဆိုတော့အစီအမေတင်းပါကျင်းတဲ့နေအညာသာကောင်းတာအေးရပဲတဲ့ဘမအေးပါကျင်းတဲ့နေပြီအများဆုံးတွတ်ထားတာကွာကိုတိုကျိုဆောက်တဲ့အချိန်မှာ business hotel တခုမှာအေးရတယ်အဲ့ဒါကြာနှစ်ထပ်ကလေးနဲ့ဟိုလေးပေါ့ public budget ပေါ့ရေတုံးရေတွေပဲတုံးမှာဆိုရှင် public အဲ့လိုမျိုးအများဆုံးပေါ့ဟိုသွားတုံးသွားအဲ့အေးရမယ်ဆိုတော့အများဆုံးလူတွေတွေ့တာအဲ့လောက်ပဲကွာအဲ့လောက်ပဲအေးရဆိုပြီးတွေ့တာဒါပေမဲ့ရွေးလိုက်တဲ့ကက်ကကြဘာဖြစ်သွားလဲဆိုတော့ဘက်ပက်ကအစ်တက်မှာ break လုံးနေကွာပတ်ဆက်မရှိလို့ဆိုပြီးလာတဲ့လူမျိုးအဲ့လိုနေရာကိုရောက်သွားရောက်သွားဘာဖြစ်လဲဆိုတော့ဖနက်စင်တည့်ရမှာဖနက်စင်ဖနက်တွေပေါက်စင်းနေထားတယ်လူတွေတော့အဲ့လိုအေးခိုင်းတာသုံးပေပတ်လေအခါနေပတ်လေတော့အေးရရှိတယ်တော်တော်ကျင်းတယ်အဲ့ဒီကွဲလောက်ပဲရှိတယ်အဲ့ခန္ဓာကိုယ်ရောက်ခောက်ပြီးတော့အေးရမှာပေါ့ဘလို့ချင်းချင်းလေးပါလေနေပြီနေပြီအဲ့အဲ့လိုပဲရပါချင်းပါဘာတယောက်တယောက်ရောက်ခဲ့တယောက်တယောက်ခံအေးဒါပေမဲ့ပေါက်နေရှိတယ်ဘာသူဘယ်ငယ်မောင်တော်လူကအဲ့လိုရောက်နေကျောင်းနေတော့မလိုက်ပြန်မအေးရဲဘူးလေမရဲကြအမားတို့ကိုပတ်စံလဲပေးလိုက်တယ်တထောင်စီပဲယူထားလိုက်တယ်ပြီးတော့ကြတော့ password ယူထားတယ်အဲ့ဒီတထည်စီပဲယူထားလိုက်ပြောကျန်တဲ့ဟာယူသွားဆိုရင်အဲ့မှာကြံခဲ့ကြံခဲ့တော့အဲ့မှာအကောင့်ကြီးပဲကွာလုံးဝအဲပြီးကိုထွက်အောင်လို့မျက်နှာကြီးတယ်ကွာမျက်နှာကြီးရင်းမပိုင်ဘူးကွာလူချင်းမပိုင်ဘူးကွာလူတို့ကောင်တွေကတွားလိုက်ရှိတယ်ပြောနေရင်းမပိုင်လို့ပြောပြီးတော့သပင်းတွေဘေးပါတယ်လို့မျိုးဟဲပြီးတွားရတယ်တွားရကြိုးတယ်အဲ့ဘေးကလာပြီးတော့မင်းတို့ဘယ်ဟာလဲဆိုမြန်မာဂျင်းဒက်စ်မြန်မာပြည်ကမြန်မာနိုင်ငံဂျင်းတွေကပထမနည်းနည်းမူးဂျင်းတွေဘာလို့ခုတဲ့ကာလိုကေတွားပြီးတွားဆုံလို့လဲလိုက်မလားမလိုက်ဘူးကိုကောင်တွားတယ်အခုလည်းအိမ်မှာသူတို့သွားချင်မှာအပြင်မှာဆက်ပြီးထိုင်ဆောင်နှစ်နာရီခွဲသုံးနာရီလောက်ကြာသူတို့ပြင်ရောက်လာသူတို့တော့တော်တော်မူးနေမြေရဲနေမျက်နှာကြီးထမေးရဲမင်းတို့ဘယ်ရလဲတွေ့ရပေါ့လေမြန်မာအားလို့ဆိုအဲ့ချိန်မှာအခုလူကောင်းလူလူညှက်တယ်အလိုညှက်ခေါ်ပါတယ်တောက်ရမယ်ငါလည်းတောက်ရမယ်ခါလည်းလူရဲတောက်ရမယ်မင်းရောက်လုံခေါ်ရတာငါ့ကိုမတောက်နိုင်ဘူးလို့ပြည့်တယ်ပြန်လွတ်လိုက်ရောဒီမှာအဲ့ငါနေတာရှစ်လရှိပြီတဲ့ငါ့ကိုဒီကောင်နေတာအဖေလို့ခေါ်တယ်မင်းကအဖေလို့ခေါ်မှာโอเคพี่พี่ขอมาบ่ออฟคอร์สเหรอเอามาบ่อีก็จ้องทักไปขอว่ะขอว่าไอ้มายามาซันซวยก่อนก่อนไอ้ก่อทมิ้นฉันดิก่อนนําเมยามาซันเนี่ยงาปี้รู้สิดิก่อนดิมาอจิตรงเนี่ยดิก่อนอภิเลลูกขอมาโอเคไงบ่โอเคครูบ่อภิขอมาบ่เล่มมาแล้วก่อนกูแลไอ้ลาแล้วโหแล้วมึงก็แล้วซะแล้วจับปีละแล้วสมไอ้ฉันเนี่ยบอกซีได้ภื้นปีละอริยาซะซะดิโกไม่อยากพูดในနိုင်ငံโกภาษาสกาไม่ตัดในနိုင်ငံมาบี้มาบดุก็ไม่ได้เกยอูเนาะน้องอ่ะโอ้อตุနေခဲ့ပြီးတော့ခဏလေးရိုက်ပြီးတော့ပြန်လိုက်တာမဟုတ်ဘူးကင်မရာမန်တယောက်ထားခဲ့ပါဆိုမထားခဲ့ဘူးကင်မရာမန်နေအကုန်ပြန်ဘာသာမန်နေအကုန်ပြန်သူတို့ဂျပန်လူကြီးလည်းအကုန်ပြန်ပြန်နှစ်ယောက်ထည့်ထားခဲ့တာတော့ဟာရီယယ်ဂျပန်စကားလည်းမတတ်ဘူးဟိုကလူကြီးကလည်းအင်္ဂလိပ်စကားမတတ်ဘူးဘာမှလည်းမသိဘယ်နေရာရောက်နေမှလည်းမသိဖုန်းနံပါတ်လည်းမရှိဘူးစဉ်းစားကြည့်ပါအဲ့ဒါမျိုးဝမ်းတာတာကလေလိမ့်လိမ့်ဖြစ်တဲ့ program ကြည့်တင်တာအားပေးတယ်နောက်ဘယ်လဲဆိုတာမျိုးစားတယ်အဲ့ဒါတော့အဲ program ဘယ်လိုပုံစံမျိုးစားလဲနောက်ပရိသတ်တွေကအခုပြောတဲ့အကြောင်းအရာတွေပေါ့နော်ဂျေနက်ဝမ်တာအားရဆိုတာ ਨੇ ဘယ်လိုကြည့်ရမလဲပေါ့အဲ့ဒါလေးလဲပြောချင်လို့ဝမ်တာမျက်နှာ program ပုံစံဆိုတော့တော်တော်ပေါ့ reality variety show ပေါ့နော်ပြောသလိုပဲကျွန်တော်တို့ဒါ reality show ဆိုရဲအစစ်မှကျွန်တော်တို့ပေးမှာလောက define ပြန်ပြီးတော့လုံးမှာအတူမရှိဘူး script မရှိဘူးကျွန်တော်တို့ကိုယ်တိုင်ဘာလို့အမှန်မသိဘူးစာယူရောရောက်လာတဲ့ကဟိုလေမောအစင်းနေရစာယူလုပ်လိုက်ရနောက်ဆုံးရန်ကုန်ပြောင်းတဲ့အထိပဲတနေ့နော်တနေ့နေ့လေးနေရဘာမှမသိပဲနဲ့ကိုပြီးသွားတယ်လုံးဝ reality show အစ်စ်ပဲဒါပေမဲ့ကျွန်တော်တို့ပြင်ပန်းနေဆိုတာကဟို
တူတူလိုက်လာခဲ့တယ်ဗီဒီယိုလေးကင်မရာမန်တွေပြီးတော့အော်ဒီယိုအင်ဂျင်နီယာတွေပိုပင်မန်တွေအမစင်းသားကြီးဖူဂျီတောင်ကိုတက်တဲ့အချိန်မှာအရန်ကိုရာသီဥတုကဆိုးရွားပြီးတော့မုန်တိုင်းတွေတိုက်နေတယ်အရန်တိုက်နေတဲ့အချိန်မှာကျွန်တော်တို့ကဒုတ်လေးထောက်ပြီးတော့ကိုယ့်အေးစေးတက်သွားတယ်မှာတို့ကြောက်ဆောင်းဒ်ဘိုက်ထမ်းရတယ်ပြီးတော့ရှင်ဘုံးမိုက်တွေကိုကင်မရာမန်300လောက်ဆိုအကြီးကြီးလိုထမ်းပြီးတော့တက်သွားအရန်ပင်မန်อ๋อโอเคเออเอไอดีโปรแกรมอัปเดตไปแล้วสอบเหมียวจิชูจินมาเลยเออแล้วเบรออนไลน์ตัดมาเลยเออลาเม November 4 ရက်နေ့တင်းကွနေနေတင်းကွနေနေည9:00 Channel 7 မှာလာပါလိမ့်မယ်อืมဟုတ်ပြီအညာစပြီအညာစပြီအညာစပြီကျော်ရှင်စာနဲ့ကြည့်ရအောင်ပထမကအဲ့ဒီနူးမှာပထမဆုံးဒီပိုင်းမှာတိတ်ဝမ်းဖြစ်နေဘူးဂျပန်ရောက်ရင်ပျော်နေတာဂျပန်အေးကြီးပဲငငယ်လေးကအိမ်မှာကျက်ကျက်ပြုံမေဒီစတူဒီယိုထဲမှာအကုန်လုံးလေးတလားဝိုင်းပါတီပေးပြီးတော့လေးကြည့်ရမယ်ဒီမှာအဲ့ချိန်ရကိစ္စဖြစ်နေပျော်နေဘလောက်ပဲဟဲကြကြဟာလုတ်လိုက်မယ်အဲ့စေပထမဆုံး2ရက်လောက်ကတော့နည်းနည်းတိတ်မပြတ်ဘူး3ရက်လောက်ကြာကြာရေလည်းမချိုးအောင်မျက်နှာလည်းမသိရဟုတ်တယ်အဲ့ဒီအကြောင်းရရောပြန်လာတော့ဂျပန်ပြန်လာတော့မတိရမှုကပြောပြပါတယ်ဒါပေမဲ့ပြောနေတဲ့အချိန်မှာအမတို့ကလေးတလားဟိုအော်တနာမှန်စားအမတို့မျက်နှာပြုံးပြုံးလာတယ်အရန်ကျင်းနေတယ်ပြောကျင်းနေပါတယ်ပေါ့နော်ဒါပေမဲ့အခုလိုမျိုးထက်ကြတော့အရန်ပျော်ပါတယ်ဟုတ်တယ်ပါโอเคป่ะปริตติฤทธิ์แล้วเปียวเสียจังมาเลยเออแล้วต่อไปก็တော့ဒါခေတ္တပြုံမီအစီအစဉ်မှာပြိတ္တတွေအနေနဲ့ဒီအစီအစဉ်ကြီးရှုနေပြိတ္တတွေကနေပြီးတော့ခေတ္တပြုံမီအစီအစဉ်ဖုန်းခေါ်ဆိုပြီးတော့ဒီ Heaven or Hell နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုမေးမြန်းလို့ရမှာပဲဖြစ်ပါတယ်ရှင်နောက်တစ်ပိုင်းမှာဖုန်းခေါ်ဆုံးမှုနဲ့တူပြန်လည်းဆုံးတွေ့ပါအောင်မယ်ရှင်ဒီဘိုင်းမှာပရိသတ်တွေခေတ္တပြုံမီအစီအစဉ်ကိုဖုန်းခေါ်ဆိုရမှာပဲဖြစ်ပါတယ်ဖုန်းနံပါတ်က3994509546ဖြစ်ပါတယ်အဲ့တော့ဇော်ထက်ရဲ့မှုရဲ့ဒါအစီအစဉ်တင်ဆက်သူတွေအဖြစ်ပါဝင်ခဲ့တဲ့ဒါဒီ Channel 7မှာပြသမယ်ပေါ့နော် Heaven or Hell ဆိုတဲ့ဒီ program နဲ့ပတ်သက်ပြီးသိချင်တဲ့အကြောင်းအရာတွေကိုခေတ္တပြုံမီအစီအစဉ်ကိုဖုန်းခေါ်ဆိုပြီးတော့မေးမြန်းလိုက်ပါဟုတ်ကဲ့ပါအဲ့တော့ activity ကခုနအစုံမဲဆိုတော့ပေါ့နော်ပရိသတ်တွေမေးမယ်ဆိုလို့ရှိရင်တော့တော်တော်လေးရှင်းခုံပါတော့မေးရမယ်မေးခွန်းလေးအများကြီးရှိပါဟုတ်ကဲ့ဖုန်းဝင်လာပါပြီနော်ဖုန်းဝင်လာပြီနော်ဟုတ်ကဲ့မင်္ဂလာပါဟယ်လိုမခေတ္တပြုံမရလားမသိဘူး။ဟုတ်ကဲ့ခေတ္တပြုံမစီစဉ်ရပါရှင့်။ဟယ်လိုအမတခုလောက်ဝေချင်လို့ပါ။ဟုတ်ကဲ့ဒါမျိုးပြရမယ်။ဟုတ်ကဲ့ကိုဇော်ထက်နဲ့လေးကိုကိုမှုကိုမေးပေးပါလို့။ဟို TV ကပရိုမိုထဲမှာတွေ့ရလေ။နင်ဂျာဝတ်ဆောင်ကအပြင်မှာတကယ်ဝတ်မှလာလို့။နင်ဂျာဝတ်ဆောင်ကဝတ်ဆောင်အဲ့တကယ်ညောတကယ်ဝမလာသိချင်လို့ပါ။ဟော။ဟုတ်ကဲ့။အဒီနင်ဂျာဝတ်ဆောင်ကိုပုံမှာတွေ့နေရလို့။အော်။တကယ်တကယ်ဝသိချင်လို့။ Okay okay မေးပေးပါမယ်။အားမနေပါလေလို့သိချင်။ဟုတ်ကဲ့ဟုတ်ဟုတ်။ဟုတ်ကျေးဇူးများကြီးတင်ပါတယ်။ဟုတ်ဟုတ်ကဲ့ကျေးဇူးပါမယ်။ဟုတ်ဟုတ်။မေးွားတာကြတော့ဟိုငယ်ချင်းတွေကဘာလို့ဂျပန်မှာတဲ့လို့ရမ်းရုပ်ဆိုးပြီးတော့အဲ့လိုကြိုက်တာတဲ့။ခေါ်ရမယ်တလား။ခေါ်ရမယ်တလား။နောက်ဒါတော့တကယ်မေးရတယ်။တကယ်မေးရပါဗျာပဲ။အော်ဒီရမ်းမတွေ့နေရတာတဲ့။အဲ့နင်ဂျာဝတ်ဆောင်နဲ့အပြင်မှာတကယ်ဝတ်တာလားတဲ့။တောက်လျှောက်တနေကုန်အဲ့လိုဝတ်ချင်တာရိုက်ဖို့ပဲလားတနေကုန်ခွေရတနေကုန်ဝတ်တာတနေကုန်ဝတ်တာမှလေအဲ့နင်ဂျာနေကအယမ်းတာရနော်။တော့တောင်ဆောင်ကြီးတောင်ရုပ်ရှင်တွေရောက်သွားတယ်လို့ပဲ။ကြောက်ကပိုင်းအဲ့လက်ကြီးဟုတ်ကဲ့လားမူရီရွာနေသေးတယ်ဟုတ်ကြပါဘူးရေပေါ်မှာရေပေါ်လမ်းလျှောက်ခဲ့ရရှင်ပေါ်လမ်းလျှောက်တယ်လားမလျှောက်တော့ဘူးကြာရေပေါ်လမ်းလျှောက်တယ်လားကျွန်တော်ရေပေါ်မှာလမ်းလျှောက်ခဲ့တယ်အေးအချစ်ရမှာပေါ့အဲ့ပိုင်းကရပါဘူးရေပေါ်လမ်းလျှောက်ခဲ့ကျွန်တော်တက်တော့လေပေါ်ရေပေါ်မှာလမ်းလျှောက်တာတော့ဟိုကကြမ်းကြောင်းကားတဲ့အတိုင်းပဲပြေးသွားတယ်ပိုင်းကလေးပဲညီးတယ်ပိုင်းတဲ့ဘေးမှာပေါ်ပေးတာပေါ်ပေးတာဘုကလေးပြောနေတာလေတစ်ခါတယ်ကိုယ်ကလဲတာအပြန်မှာပေါက်ရည်တွေလဲတာဒီလိုကြီးကြောက်ရေလဲမှာပြုတ်ကြရေလဲဟိုရေခဲတာကိုကကုတ်တယ်ဟုတ်ပါပထမတစ်ခါတကြီးရဲ့တလောက်ရှိရဲ့တော့အဲ့ပုံမှာဖြာလိုမျိုးအောင်ခင်တာဖြာလိုကျွန်တော်တို့ကနင်ဂျာဝတ်ဆောင်ပြီးပြီဖနက်ကတော့ဝေးရခိုင်နင်ဂျာဝတ်ဆောင်အဲ့ချိန်မှာရှေ့ကနင်ဂျာဆရာပေါ့နော်ဆန်စေးရနေပြီဆန်စေးသူကပြေးပြပေါ့ပေါ့ပေါ့ဆိုတော့ရေးဖို့ပြေးရပါဘယ်လိုပြေးဒီဘယ်လိုလဲလိုလိုလိုရအောင်ပြေးရခြောက်လို့ပြေးရနင်ဂျာပြေးရပြေးရပြေးနေပြေးပြီးတော့ငေါလကလည်းဆော်ဆော်ကြီးတူပါသူရင်းတော့သူရင်ပြေးရပြေးရကြီးတာငေါသိရပြေးရဘာလဲလဲအဲ့မဲ့အပြာမအစ်စေလက်တွေပါလိုရဆက်ပြီးပြေးလာအာရဲကျွတ်တူကပြေးပြီးတော့ကွာပြန်ကြောက်ပြန်လာတဲ့အချိန်မှာအဲ့ကျိုးကတိတ်မခိုင်ဘူးနဲ့တူကကျွန်တော်ရေထဲမှာအဲ့ကျိုးပြက်ချင်နေကျွန်တော်လည်းပြန်လဲပြေးတော့ကျွန်တော်အုံးလို့လဲတယ်အဲ့ကျိုးရဲ့ပြက်သွားပြက်သွားပြန်ပြေးလို့မရအဓိကလေးနေလို့ပြန်လာကျောင်းရိုင်းတာတည်ရလားမသူကလူတွေအတွက်ပဲလေးပြေးလို့လူတွေနင်ဂျာတွေအတွက်ပဲလို့ဟုတ်ကဲ့တကယ်ဟုတ်ကဲ့ချမ်းလိုက်ပါဘာရှိပါဘလိုက်စုစစုစုမသိတော့လို့တလို့စလို့လို့လို့เนี่ยนี่ล่ะเนี่ยนี่ล่ะเนี่ยนี่ล่ะซีเวตะลงเนาะก็ตะแคมไปมั้ยเลยค่ะสุโลเลยไม่ตีอ่ะอย่าลุกดาสิซ้ายสิตะเกวุขึ้นล่ะโอเคอันนี้ป้ายจ่ายเนาะตลอดจิโลก็ဟုတ်တယ်เนาะนินจาไปเยอะเลยแล้วเราสนั่นนี่เราก็บอกเลยนินจาเนี่ยโหซ้อนแหละบ่เนาะอืมだแม้งาลุตานินจาไปโดนแล้วไอ้หนีวุ่นเนี่ยหลูซ้อนแล้วก็ด่าแล้วล่ะก็ไม่รู้ว่าด่านายก็แล้วจ้ะเอ๊ะจ้ะน่ะจี้อ่ะเนี่ยนินจาไม่น่าเสร
မြစ်တာတော့ဒါဟယ်လိုကဲအဲ့တော့နောက်ထပ်ဖုန်းကောတကောဝင်လာပြီထင်ပါတယ်ဟယ်လိုဟယ်လိုဟုတ်မင်္ဂလာပါခင်ဗျမင်းစီစဉ်ရပါရှင့်ဟုတ်မင်္ဂလာပါ
ဟုတ်ပါလေကျွန်တော်မေးချင်လို့ပါဟုတ်ကဲ့မေးပါမယ်ကျွန်တော်ပါမလေးတော်ပြောခဲ့ရလားอืมဟုတ်ဟုတ်ဟုတ်ကျွန်တော်လေးမေးပြပါမယ်เนาะဟုတ်ကဲ့ပါဟုတ်ကျေးဇူးပါเนาะကျေးဇူးပါဟုတ်ကဲမေးပါလေအဲဂျပန်မှာမဟုတ်ဘူးအဲ့ပြောတာနဲ့ပတ်သက်ပြီးတော့ပဲဟိုကပ်ဘကုန်းလေးဆင်နွှဲခဲ့ပုံပြီးတဲ့အသိချင်ပါတယ်ဘလူအတူတူပေါ့နော်အတူတူပေါ့ဟိုပြောမပါလို့မဟုတ်တယောက်ခက်ခဲတယောက်နားလေပြောလို့ဟိုအကိစ္စကအခုဒီမှာဂုံကြည့်နေဆင်မရှင်းပါရအောင်ဆင်းပါဒါတည်းဘာလို့ဆိုတော့တကယ်ပေါ့ဟိုမဟုတ်ပြောရအောင်လားလောက်ရပါဦးပြရပါဦးဒါနဲ့စဉ်းစဉ်းမွဲပေါ့ဒီနေ့ကတော့ပြန်လုပ်ပြီးသွားပြီအတိမပြုတ်တယ်ပွဲသွားခင်ကကျွန်တော်တို့ကဟိုဟိုဒီမြန်မာနိုင်ငံလေသွားပြီးရရမယ်ကြော့ကြော့လေးရရမယ်ထင်တာပေါ့ကျွန်တော်ကြောက်အင်ကြီးလေးတော့ပုံစံလေးတူတူဝယ်သွားရင်ကောင်းမယ်ဆိုပြီးတော့နှစ်ယောက်လုံးတိတ်ချတိုင်ပင်ပြီးတော့ဆွေးပြေးဆိုင်မှာတောက်ရတာစတိုင်လစ်ဆက်မင်းကဒီရောင်ဆိုလို့ရှိရင်ငါကဒီရောင်လည်းဒီဇိုင်းကတူတယ်အင်းကြွတက်ပြည့်စင်တာပြည့်စင်သွားတယ်ဗျာတူတူဝချင်တာစိတ်နဲ့ခဏခဏရှစ်ထယ်ပေါ့နော်ရှစ်ပိုင်းသာတော့စသသွားရချင်း၄စိတ်ယောက်လည်းရအောင်ကျွန်တော် immigration ဖြတ်တဲ့ချိန်မှာအဲ့၄စိတ်ကပြန်လာပြီးတော့ဝန်ထမ်းညီမလေးမေးတယ်အကိုတဲ့ကိုနော်အင်းကြီးစင်တူနဲ့ကြိုက်နေရတာနောက်ကအေးအေးတော့ပါဘူးလို့ညီမနိုင်ငံ၄စိတ်မှာလားခင်ဗျာစာဟိုဒီကရိုက်ကူးရေးမှာလေကြည့်ပြီးတော့ကြည့်ရတာနဲ့လှောင်တော့လှောင်ဩဒါပေမဲ့ဘယ်တော့လဲမပြင်နိုင်တော့ပါဘူးတကယ်ဟိုလည်းပြင်နိုင်တယ်အေးအေးနဲ့3ရက်လောက်ဝေးလိုက်အေးအေးခုနအေးပြီးတော့3ရက်3ရက်လောက်ဝေးလိုက်ရအော်အဲမွေးတွေဆိုလိုက်6လဲမွေးတွေဆိုလိုက်6လိုက်ရေမချိုးရရဆိုရှိအော်ပုံနန်တာဝန်နန်မိသားအဲဟိုပါဘူးမေးလို့မေးတာကြတော့တကယ်မေးတာဂျပန်မှာတော်တော်လေးပျော်ခဲ့တာဆက်စရဲမြန်ချာညွန်းနဲ့ပဲဖြစ်ရတယ်ပါစစ်တယ်ကျောင်းကျောင်းကျောင်းညနေလေကျောင်းကပြောခဲ့လားဆိုဟုတ်ပြောပါတယ်ဂျပန်ငငယ်လေးတွေကသွားနေတဲ့နိုင်ငံဂျပန်နိုင်ငံတော့ရောက်သွားတယ်ဆိုတော့ဂျပန်တော့တောက်လို့တဲ့ဇော်ထိုင်ငယ်တော့ပကြီးပြိုင်ပဲဝင်ပြိုင်ကြီးပြိုင်ဝင်ပြိုင်မရောက်ခဲ့ဘူးမရောက်ဂျပန်နိုင်ငံဂျပန်ရောက်မှာဂျပန်နိုင်ငံလေးဘယ်ကနေတဆင့်တိခဲ့ရလဲပေါ့ပြောစတိခဲ့ရတယ်ဒါလေးတို့လေးပါဘူးပါဘူးလေအမုံလေးအမုံငယ်တော့ဟာလားငငယ်ရေပေါ့နော်ဘလို့တိခဲ့ရလဲဆိုတော့အေးဂျပန်ဆိုတဲ့ဘယ်ကစရင်းနေတာဂျပန်ရုပ်ရှင်တွေဇော်ထိုင်အရန်ကြိုက်တာလာလူတို့လို့ပါလို့အနီမေးတယ်အကလို့ဆုစုစုကေတက်လာအခလို့ဆုစုစုကေရှင်တို့ပါကေရှင်တို့ပါအိမ်မှာလည်းလိုဂျပန်ရုပ်ရှင်တွေများအဲ့ဒီပဲတက်တုတ်တို့ကြည့်တာဂုံးပါတယ်ဗျာဂျပန်ပြန်လာကနေမှဝါလို့တွေ့တယ်ဟို 7-11 မှာအခွေဝယ်မလို့တယ်မလုပ်ပါနဲ့လို့ရုပ်ရှင်တွေရန်ကောင်းတာဂျပန်ကအခွေစစ်တွေရအောင်အိုင်ဒေါ်တွေပါနေတော့တွေ့ခဲ့သေးတာတွေ့ခဲ့သေးတာအိုင်ဒေါ်လည်းအိုင်ဒေါ်တွေမတွေ့ခဲ့ဘူးအိုင်ဒေါ်တွေမတွေ့ခဲ့ဘူးနော်မတွေ့ရနော်ဟောရဲရဲလေးလေးကြုံလို့ရှိရင်မေးကြည့်တော့ပဲသွားလေမရှိတော့ပါရဲ့ဘယ်ရဲလေးစားကြောင်းကြောင်းနဲ့တကယ်ရဲရဲဆိုတာတော့တိကျတယ်ပေါ့နော်နောက်ထပ်ကဲနောက်ထပ်ဖုန်းတစ်ကောင်းဝင်လာပြီဟယ်လိုကျန်ကြပါလိမ့်ခင်ဗျာကျန်ကြပါလိမ့်ဆိုကိုဘသာဝယ်မိခွန်းနေမေးလိုက်ရမှာမသိဘူးဖုန်းပြန်ကြပါလိမ့်အဲ့တော့ပြောပါအောင်အဲ့လိုမျိုးပေါ့နော်ဟိုမစ်ရှင်တွေကလည်းတော်တော်လေးကြော်ဖြတ်ခဲ့ရတယ်ပေါ့နော်အမအတိတ်ကတော့မမှုတရားသူယောက်ကတော်တော်ပြက်နေတယ်ဆိုတော့ထက်ဆိုတာလည်းဟိုမှာဆိုပဲရုပ်တော့မဖမ်းမိတော့ဆိုတော့ထက်လို့တော့မဖမ်းမိတော့ပေါ့နော်ဖုန်းဝင်လာပြီခင်ဗျာအော်ဖုန်းဝင်လာပြီဟယ်လိုマジかっこいいですか。ハロー。かっこいいかっこいい。ハロー、みんなばし。あたたいてじゃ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 。ハロー。チェイビョ、チェイビョ。はい、じゃ。ハロー。ハロー。hello อ๋อฟ้องเปลี่ยนจ๋าไว้โอ้ฟ้องขอဆိုတော့ညီမလေးကအတန်လေးတိုးနေတိုးလေးပဲကြာဖုန်းလိုင်းမကောင်းဘောเนาะညီမလေးပြန်ခေါ်ပေးပါလေကျေးဇူးများတင်ပါတယ်ဟုတ်ကဲ့ပါဟိုကိုကြည့်ရအောင်အစီအစဉ်အတွက်ကိုကြိုပြီးတော့သိချင်နေရမိထားရမင်းထားလို့ရဟုတ်တယ်ကြိုမေးပလိုက်တော့မှာเนาะဆိုတော့ကဘာသိချင်လဲဆိုတော့တကယ်ချင်းနှစ်ယောက်ကခုနရှင်းလိုက်တယ်လို့ဆိုဟိုဇုံနဲ့မဟုတ်ဘူးစိတ်ထဲမှာတကယ်ကြောင့်ရှိုံမရှိသေးတယ်အင်ကြီးလေးစင်တူဝယ်ပြီးတော့သွားကြတယ်ပြင်ဆင်ကြတယ်ပေါ့ဟိုမသွားခင်နေရလေအဲ့လိုမျိုးဟိုယောက်တစ်ခုလောက်ခိုင်းမယ်ဆိုတာဆိုတော့ကြိုပြီးတော့သိတယ်အဲ့မဲ့ဒီဘက်ကပြင်ဆင်နေရဆိုတော့စိတ်တော့မကောင်းဘူးပေါ့နော်အဲ့တော့ idea မှာမှတ်မှတ်ရရပြောပြန်ပြီးတော့တငယ်ချင်းတွေအတွက်ဝမ်းသာစရာစကားတန်တွေကဘာရှိအောင်မလဲဝမ်းသာစရာစကားတန်အဲအရန်အဲ့လိုတငယ်ချင်းတွေအတွက်ဝမ်းသာစရာဆိုကိုယ့်အတွက်ကအဆိုးရွားဆုံးဖြစ်ခဲ့တဲ့အဖြစ်ပြပေါ့နော်အဲ့လိုမျိုးဟာပြောမဟုတ်ဘူးကြားမှာတာပြီးပေါ့အရန်ကြည့်ကြည့်နေကြတယ်တောင်ပိတ်ပြီးတော့ရိုက်နေဟာရီဝင်ခဲ့တယ်ကိုယ့်ရဲ့ကစိတ်ရောက်ပြီပါလေဟိုตั้วပြီးတော့တင်စကားတွေပြောတာတင်နေတာတွေ့တယ်ဗီဒီယိုဖိုင်ဝင်လာရရှိတယ်ဩဟုတ်လားစိတ်ရုပ်လားဘာဝင်ခဲ့လဲဘာဝင်ခဲ့လဲစိတ်ရုပ်လေးဝင်လာပါလေအယူလိုက်လိုက်မှဆိုပြီးတော့လေပါလေအေးလေးအယူလေးအဲ့လေးမဝင်လိုက်ရအောင်ရမ်းဝင်လိုက်ရအောင်ငါလေးငါလေးပင်ကွင်းလေးငါတို့ဝင်ရောဝင်လာစီကွက်စီကွက်ရုပ်တော့ဝင်လာတင်လို့ရလားအယူလေးဝင်လာဩဘာယူလေးရတကယ်ဟမ်ဘာယူလေးအယူလေးဝင်လာပြည့်စက်တွေသိကျင်လို့ပါပြောလိုက်ပါဂျပန်ဆိုတော့လေထူးတယ်ရုပ်တဲ့ကောင်ပဲဒီရဲ့ရွှေလေးဝယ်လာတယ်ဟုတ်ဟိုမှတ်မှတ်ရပြောမှာဗာလဲအိုကင်းအောင်ချင်းသင်းရုပ်လေးပြောတာမင်းဘာတွေးနေဟာဘာပြောလို့မင်းရတယ်ဘာချင်းမအားလေးလက်ဆောင်ပစ္စည်းဘာတွေပေါ်လဲပြီးတော့အမားတို့ကဘာရရခဲ့လဲ
အမလက်ဆောင်ဖြစ်ပါရရခဲ့ဖတ်တော့မှမပြီးတော့ဟုတ်ပါနော်မလူတွေပြန်များတော့ကံတော့ကျွန်တော်အကုန်သိကြည့် Hello မဟုတ်တယ်တကူအစားဖုန်းဝင်လာ Hello မမင်္ဂလာပါဖုန်းဝင်လာပြီ Hello မင်္ဂလာပါညီမလေး Hello မဟုတ်ကဲ့မတကူတော့သိကြည့်လို့ပါအမဟုတ်မေးပြပါမယ်ဟုတ်ကဲ့ဂိမ်းနေစောခဲ့တာပြောခဲ့လားလို့သူတို့မရဘူးမေးပြပါအောင်ပါဟုတ်ကဲ့ရမ်းပြောဟုတ်ကဲ့ဟုတ်ကဲ့မေးပြပါဂိမ်းဆိုဝါသနာပါလားလို့အသိကြည့်လို့ပါအမဟုတ်ဟုတ်ဟုတ်မေးပြမယ်နော်ကျေးဇူးများတင်ပါတယ်ဟုတ်ကဲ့ပါကျေးဇူးပါပြေတဲ့တရားလေးပြောခဲ့ရလားဆိုတော့ရေပြုံနေရပဲပြောနေရဟဲလေးရှိတယ်ဂိမ်းနေဆော့ခဲ့ရပြောခဲ့ရလားတဲ့ပြောပါတယ်ပြောပါတယ်ဂိမ်းဆော့အောင်နှစ်ယောက်ကဝါသနာပါလားတဲ့ဝါသနာပါတယ်ဟုတ်ပါဂိမ်းနေပါဂိမ်းပဲကျွန်မကတော့ကျွန်မကတော့လုံးစီးလို့လားတော်စီးတော့ဟုတ်ချင်းသိလေးနဲ့လားရိုက်ခဲ့ဟုတ်တယ်စစ်အဲ့ဒါချင်းသိတဲ့လေးစိတ်ပါလက်ပါရိုက်ခဲ့တာလားမဖြစ်မနေရိုက်ခဲ့တာလားမကြောက်နေတာအဲ့ကောင်ကိုင်းနေချိန်မှာအပေါက်လေးဆိုရင်ပဲအလေးပဲပဲ။အဲတူအပေါက်လေးဆိုတော့တော်တော်ကြီးပဲ။မွေးမွေးလားမသိဘူး။အဲ့ပုံမှာကိုမူးတရားသူမျက်နှာအရန်ကိုလေ။အရန်ချက်တာမင်းကမွေးကျွန်တော်အရန်ကြောက်တယ်။အမှန်ဆိုရင်မွေးကကျွန်တော်မပေါက်ဘူး။သူလောက်ရမယ်ဟာ။အဲ့အတင်းစစကန်ဆွဲခေါ်တယ်။အော်။မွေးပါကန်ပါကန်လေ။သတိတော့မယ်လေ။တုံနေ။ရှာနေသွားပဲနင်တို့တွေကတုံနေပြီမရတော့ဘူး။အာမရတော့ဘူး။မွေးကြောက်တာလား။ထွက်ပြေးအဲ့လား။ကြောက်တော့ကြော်ရထွက်ပါပြေးတာ။အဲ့လားပါ။ငါလိုက်ပြေးပါမယ်ဆိုပြီးတော့အမှမွေးကြီးနဲ့။အော်မွေးတော့နန်းလာခဲ့ရမွေးနန်းခဲ့ရခင်ဗျာရတာဗောလေဂျပန်အငွေတက်တခုပိုင်းမွေးရနန်းငယ်ရှားထွက်တယ်လားသိရမွေးရဟုတ်တယ်လေခဲ့အမေအဲ့ပါဇက်ကိုနော်တိတ်နဲ့ပတ်ထားတာရှားတယ်ရှားပရပရဘယ်ရစရာကြီးနန်းပါကြည့်မယ်မနန်းဦးကလေဆူတောင်းပေးပါတယ်ဒီ program တကယ်လည်းအောင်မြင်မယ်အခုဆိုပြည်သက်တွေကလည်းအရင်စိတ်ဝင်စားကြတယ်ဆိုတော့ဟိုဒီ season ပြီးနောက် season တခုလည်းအမြန်ဆုံးရနိုင်ပါစေဒီ season နဲ့ဒီ season မချဘဲနဲ့ရာသက်ပံမရဲ့ဒီလားဆိုတော့တစ်သက်လုံးဒါသက်ဆုံးတိုင်းရိုက်နိုင်ပါစေလို့ဆူတောင်းပေးပါတယ်ရောင်းနေပါရေချိုးပေးရမှာပတ်တိုက်တာတော့လာအောင်ပါကြည့်ပါတယ်တကယ်ဆက်တဲ့ခေါင်းထည့်တာပါဘာကြောင့်ဆက်ခေါင်းထည့်တာအားလေးပြောနေမယ်နော်အတရာမို့လဲပြောထားပါပါအဲ့ကိစ္စတွေနော်အမြဲကြည့်လို့ရအောင်ဟုတ်တယ်အဲ့ဒီမတရားစကားပြောပြပါအောင်နောက်ပြီးတော့ပြိတ္တတွေထပ်ပြီးတော့နှွေမာလာ၄ရက်နေဘယ်နေ့ဘယ်နေ့မှာဘယ်လိုမျိုးကြည့်ရှုရမလဲဆိုတာလည်းထပ်ပြပြနှွေမာလာ၄ရက်နေဘယ်နေ့ကြည့်ရမလဲဆိုတော့ကျွန်တော်လည်းမသိရောဘယ်နေ့ရမှာတနင်္လာကျလာအင်္ဂါကျလာဗုဒ္ဓကျလာပြီးတော့အချိန်ဘယ်လိုပြောရမလဲဘယ်နေ့ကျတယ်ပေါ့ဂျပန်လိုပေါ့ဝါတရှိကကောရီစကားဟုတ်ဂျပန်လိုပြောရမယ်ဆိုရင်တော့ကျွန်တော်ရရှိကိုအနေကရှိမှာပါပြောလိုက်တာပြောမတရားဆိုရင်တော့ကျွန်တော်တို့ဒီအစီအစဉ်ကကျွန်တော်နှစ်ယောက်တည်းနဲ့မဟုတ်ပါဘူးသွားခဲ့တဲ့ကင်မရာမန်တွေ PD တွေ producer တွေ audio engineer တွေအားလုံးကတို့တကယ်ကိုပင်ပမှန်အချိန်လူပြီးတော့နော်ဆက်ရက်အတွင်းမှာ10ပိုင်းရအောင်အချိန်လူပြီးစူးစမ်းပြီးတော့ဖန်တီးထားတာဟန်ဆောင်ထားတာတခုမှမပါဘူးတကယ် reality စစ်စစ်ကိုပရိသတ်တွေအားလုံးတွေ့ရမှာဖြစ်တဲ့အတွက်သဘောကျမယ်ချိန်နေတယ်မလို့ထင်ပါတယ်ဒါကြောင့်မလို့အားပေးပါလို့ပဲပြောချင်ပါဗျာဟုတ်တကယ်ကိုဒါအရသာအသေးတွေ့ရတာဒါမှမမြင်ဘူးသေးအစီအစဉ်ပုံစံဆိုတော့ပရိသတ်တွေကြိုက်မှာအားမခံပါနဲ့ကျွန်တော်ကလည်း၄ရက်နေ channel 7ည9နာရီတနင်္ဂနွေတိုင်းကျုပ်ရှိပါတယ်အားလုံးပြပြရှင်နဲ့ကြည့်ရှုဖို့ပြောခဲ့ပါခေါ်ပါတယ်ခေါ်ပါဝန်သားအားရပေါ့အဲမေးချင်တဲ့မေးခွန်းတွေကအများကြီးပါပြီးတော့မှအခက်နဲ့ရအောင်ထပ်ပြီးတော့မေးပါအောင်ပဲတို့နေရအောင်အဲ့တော့ပြိဿတွေအနေနဲ့ဒီနေ့ကျွန်တော်ခေတ္တပြင်ပြီးဒီစီမှာဆိုရင်လေဒါပထမဒီအပိုင်းနဲ့ဒုတိယအပိုင်းမှာဆိုရင်တော့ဒီ Heaven or Hell program နဲ့ပတ်သက်ပြီးတော့ဒါကျွန်တော်တွေ့ဆုံမေးမြန်းပြီးတော့မေးခဲ့ရဖြစ်ပါတယ်အဲ့တော့နောက်တစ်ပိုင်းကတော့ဒီနေ့ခေါင်းစဉ်နောက်တစ်ခုဖြစ်တဲ့ဒါပေါ့နော်တချီတက်တာနဲ့ပတ်သက်ပြီးတော့ဒါသွမ်းချက်မာရေးအကြောင်းပေါ့အဓိကတော့မိမိရဲ့သွမ်းချက်မာရေးဘယ်လိုယူဆရမလဲနောက်သွမ်းချက်မာရေးမှာမှာအချက်တွေနဲ့ပတ်သက်ပြီးတော့မြင်းမြန်တော့မှာဖြစ်ပါရဲ့ရှင်နောက်တစ်ပိုင်းမှာနောက်ထပ် special guest တွေနဲ့တူပြန်လည်းဆုံးတွေ့ပါအောင်ရှင်အဲ့ဒီတရက်တွေချိုးပါနေလေ